အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့တဲ့အားလုံးမင်္ဂလာပါအင်္ဂလန်ဘောလုံးဖွဲ့ချုပ် FA က Manchester City အသင်းရဲ့အခုလက်ရှိဖြစ်နေတဲ့ဒါ FFP ရဲ့ဆွဆွဲခံထားရတဲ့ကိစ္စတွေကိုဖြေရှင်းတာတွေကိုအခွင့်အရေးယူပြီးတော့သူတို့ကသူတို့ရဲ့လက်ရွေးစင်အသင်းနီးပြအတွက် Guardiola ကိုလိုချင်နေဆိုပြီးပေါ်ပြလာတယ်ဆိုတော့အင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကနေဖက်ဂွာဒီယိုလာကိုအချိန်တော်ကြာသဘောကျပြီးစောင့်ကြည့်နေတာဖြစ်တယ်။ဒါအခုလောလောဆယ်မှာယာယီနီးပြဖြစ် Under 21ရဲ့နီးပြဖြစ်တဲ့ Lucas တွေကိုသူတို့နီးပြဖြစ်ခန့်ထားတယ်။ဒါပေမဲ့လည်း Euro ဒါ Euro ပြိုင်ပွဲအပြီးမှာ Gareth Southgate နှုတ်ထွက်သွားတဲ့အင်္ဂလန်နီးပြရာတို့အတွက်ဒါသူတို့ကနိုင်ငံခြားသားနီးပြခန့်မယ်ဆိုပြီးတော့သူတို့ဆုံးဖြတ်ထားတယ်။ဒါပေမဲ့အခုလောလောဆယ်ထိ Lucas တွေက Nation League နှစ်ပွဲကင်ထားတဲ့အချိန်မှာGuardiola နဲ့ Man City ရဲ့ contract က2025နွေရာသီမှာကုန်မယ်ဆိုတော့ FA က Manchester City ဘက်ကတကယ်လို့ FFP ပြဿနာတွေတက်တာတို့တခုခုဖြစ်ခဲ့လို့ရှိရင် Guardiola ဆက်ရှိဖို့မသေးချာတော့ဘူးလို့သူတို့ယူဆတယ် FA ဘက်က Man City ပြစ်ဒဏ်တခုခုကျူးကျွန်ခံရပြီးတော့ဒါတခုခုပြစ်ဒဏ်ချခံရမယ်လို့သူတို့ကယုံကြည်နေတဲ့အတွက်ဒါသူတို့ယုံကြည်တော့ပြောနော်သူတို့ကယုံကြည်တဲ့အတွက်Guardiola ကိုအခွင့်အရေးယူပြီးတော့အဲ့ဒါကိုသူတို့ခေါ်ဖို့လုပ်တယ်ဆိုတော့ Man City မှာဖြစ်နေတဲ့ပြဿနာတွေကိုသူတို့ FA က realize လုပ်ပြီးတော့ okay Man City မတော်စားတခုခုဖြစ်ခဲ့တာတို့ပြစ်ဒဏ်ချတာဘာညာအဲ့လိုအခြေအနေရှိလာခဲ့ရင်ဆိုတာကိုအသုံးချပြီးတော့ Guardiola ကိုလိုချင်တယ်ဆိုတော့ Daily Mail မှာဖော်ပြချက်အရအင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကဖက် Guardiola ကိုသူတို့ရဲ့နီးပြအသေးဖြစ်ခံဖို့လုံးဝကိုရည်ရွယ်ထားတယ်ဒါသူတို့အနေနဲ့ဂွာဒီယိုလာကိုအမြဲတမ်းနီးပြဖြစ်ခံဖို့ကိုနံပါတ်1ထားပြီးတော့မှဒါဂွာဒီယိုလာကမန်စီးတီးနဲ့တတ်တမ်းမတိုးဘူးဆိုတဲ့သတင်းကိုသူတို့ကမျှော်နေတယ်။ဒီနေရာမှာအင်္ဂလိပ်ပြည်သက်တော်တော်များများကမန်ချက်စတာစီးတီးနီးပြဂွာဒီယိုလာကိုလိုလားမှာပဲဂွာဒီယိုလာကိုလူတိုင်းကြိုက်မှာ။တကယ်လို့ဒါမန်စီးတီးအသင်းရဲ့နီးပြဂွာဒီယိုလာကအင်္ဂလန်နီးပြဖြစ်ရင်ဂျွန်စတုန်းရှိတယ်ဖီလ်ဖိုဒန်ရှိတယ်ခိုင်ဝိုကာရှိတဲ့ရီကိုလူးစ်ရဲ့လေးစင်မှာပါလာနိုင်တဲ့တော်တော်များများကစားမတွေပါလာနိုင်ပြီးတော့သူအေးအေးဆေးဆေးဒီလို့ရတယ်။နောက်ပရီးမီးယားလိနဲ့လည်းသူကအရင်အတိကတော့ဂွာဒီယိုလာရဲ့ပရီးမီးယားလိကစားမတွေကိုဩဇာအာဏာလွှမ်းမိုးနိုင်မှု။နောက်သူ့ရဲ့အရေးသွေးသူ့ရဲ့ဒါယုံကြည်မှုတွေအားလုံးကို FA ကသဘောကျတယ်။ဆိုတော့လက်ရှိမှာ Manchester City ပေးထားတဲ့လိုကာလာဆာကတနည်းကိုတန်း20ရှိတယ်။ FA ကပြဿနာမရှိဘူး။ဂွာဒီယိုလာကိုခေါ်လို့ရှိရင်အနည်းဆုံး15တန်းတန်း20သူလည်းပေးနိုင်တယ်။အလောက်ထိသုံးမယ်သူတို့အင်္ဂလန်လွေးစင်အသင်းကဘယ်တော့မှနီးပြတယောက်အတွက်လောကလာဆာကိုတနစ်ကို6တန်းထက်ပိုပေးတာမဟုတ်ဘူးဒါပေမဲ့ဂွာဒီယိုလာဆိုရင်သူတို့ဘက်ကသုံးမယ်ဆိုဒီနေရာမှာအင်္ဂလန်ကတကယ်လို့ဂွာဒီယိုလာသာနီးပြဖြစ်ခံလို့မရရင်တော့သူတို့ယာထားတဲ့သူတို့ရှိတယ်အဲ့ဒါကတော့အက်ဒီဟောင်းရှိတယ်ပြီးတော့မှဒီတစ်ချိန်ထဲမှာပဲတခြားထိတ်တန်းနီးပြတွေတဲကတော်တော်များများလည်းရှိတယ်အင်္ဂလန်တဲကအခုလောလောဆယ်မှာတော့အက်ဒီဟောင်းကတော့တောက်လျှောက်နာမည်ကြီးနေတယ်ဒါဒီနေရာမှာလီကာစလီကလေအမြဲတမ်းနီးပြအဖြစ်ဖြစ်လာနိုင်ပွဲရှိတဲ့ထဲမှာပါသလိုတစ်ဖက်က front lampard to green porter တို့လိုနီးပြတွေလည်း mention လုပ်ထားတယ်ဒါပေမဲ့လည်း FA အနေနဲ့သူတို့ရဲ့နံပါတ်1ကဖက် Guardiola သာဖြစ်တယ်လို့ဆိုထားတယ် Guardiola လိုနီးပြမျိုးရောဒါအခုတကယ်လို့သူစာချုပ်တက်တန်းကုံဆုံးရင် तू ဘယ်ကိုသွားမလဲပြန်စစ်စားကြည့်တော့ဗျာသူအနေနဲ့ဒါတေးကြတယ် Germany လည်းပြီးသွားပြီ Spain လည်းပြီးသွားပြီဒါ England လည်းပြီးသွားရင်ပြင်သစ်နဲ့ Italy ရှိမယ်အီတလီလည်းသူတော့သွားဖို့ခက်တယ်ဂျူဗန်တက်စ်ကပူပူနုနေထီယာဂိုမိုတာကိုခန့်ထားတယ်အင်ဇာဂီကလည်းတက်တန်းထပ်တိုးထားတယ်အဲ့ဒီနေရာမှာအေစီမီလန်အသင်းကလည်းဒါသူသွားမဲ့ပုံစံမပေါလာဘူးဆိုတော့သူ့မှာပေါက်ဆရာဆိုလို့ PSG တသင်းလောက်ပဲရှိတယ်ပါရစ်စင်ဂျာမင်ဒါပေမဲ့လူးစ်စင်နီဂေးကိုလည်း PSG ကပူပူနွေ့နွေ့ပဲစာချုပ်ချုပ်ထားပြီးတော့အခုတက်တန်းထပ်တိုးဖို့လုပ်တဲ့အချိန်မှာသူ့အနေနဲ့စပိန်ကိုသွားမှလည်းပေါ့ဘူးစပိန်လေဝေးစင်အသင်းနဲ့သူမကင်ဘူးဘာကြောင့်မကင်လဲဆိုတော့လေဝေးစင်အသင်းကိုစဉ်းစားရင်စပိန်ကစပိန်နိုင်ငံအတွက်သူမကစားချင်ဘူး तू ကကက်တလန်ဖြစ်တဲ့အတွက်ကြောင့်စပိန်အသင်းကိုသူမကင်ချင်ဘူးအဲ့ဒီကြောင့်လူးစ်စင်နီဂေးကအဒီဖက်ဂွာဒီယိုလာကစပိန်အတွက်မဖြစ်ဘူးဂျာမနီကနာဂတ်စမန်ထွက်ရင်တော့မှယာဂန်ကလော့ဖြစ်သွားနိုင်တော့အဲ့ဒါလည်းမဖြစ်နိုင်ဘူးဆိုတော့ဖြစ်နိုင်ချေကဘရာဇီးဖြစ်နိုင်ချေရှိတယ်ဘရာဇီးကအခုလောလောဆယ်မှာတော့ဂျူနီယာဒူရီဘယ်ကိုခန့်ထားပေမဲ့ဘရာဇီးကအစောပိုင်းတုန်းကဂွာဒီယိုလာကိုတာဂတ်ထားတာဆိုတော့ဖက်ဂွာဒီယိုလာကMan City နဲ့ဒါလမ်းခွဲမယ်ဆိုသူ့မှာ option က Paris Saint-Germain ဖြစ်မလားဒါမှမဟုတ်ရှိရင်ပြည်သစ်လေဝေးစင်ဒီပြဒေရှောင်းလည်းမဖြစ်နိုင်ဘူးဒေရှောင်းထွက်ရင်တော့ဇီဒန်ဝင်လောက်တယ်ဆိုတော့အဲ့ဒီနေရာမှာဖြစ်နိုင်ချေရှိဆုံးကအင်္ဂလန်ဖြစ်ရင် Brazil ပဲ Brazil ပဲဆိုတော့ဒါ Man City ရဲ့ FFP အခြေပြဿနာတွေကိုအခြေခံပြီး FFP ဖြစ်နေတာကိုအခွင့်အကောင်းယူပြီးတော့ Pep Guardiola ကိုအင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကသူတို့ရဲ့နီးပြတိဖြစ်ခံဖို့ကျိုးပါလျက်ရှိပြီးဒါမန်စီးတီးရဲ့အခြေအနေကိုစောင့်လျက်ရှိတယ်ဆိုပြီးတော့ Daily Mail ကဖော်ပြထားတာဖြစ်ပါတယ်ဒါဆိုတော့အင်္ဂလန်လွေးစင်အသင်းနီးပြသာ Guardiola ဖြစ်ရင်အင်္ဂလိပ်ဘောလုံးပေးသက်တယ်ဘယ်လိုမျိုးလဲကမ္ဘာဖလားရနိုင်လားဆိုတော့2026ကမ္ဘာဖလားရှိမယ်ပြီးရင်အင်္ဂလန်ကပဲအင်ရှင်ဖြစ်ဘူတိန်ကအင်ရှင်ဖြစ်ကျင်းပခွင့်ရမယ် Euro 2028လည်းရှိတယ်ဆိုတော့ပြောလို့တော့မရဘူး Manchester City ရဲ့နီးပြဘောဒါကြောင့်
တို့ကလီကာစတွေကိုပဲယာယီနှိပြပြခဏအချိန်ပေးထားပြီးတော့မှဖြစ်လာမယ့်အချိန်တွေကိုကြည့်ပြီးတို့စောင့်တာကလော့ကိုတို့ချင်းကတ်ခဲ့တယ် FA ကငင်းခံရတယ်ဆိုတော့ဒါမန်ချက်စတာစီးတီးနှိပြဂွာဒီယိုလာကိုအင်္ဂလန်ကနှိပြဖြစ်ခန့်ကျင်တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်